မင်္ဂလာပါရှင် Listener Heaven Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်မင်္ဂလာရှိသောနေ့လေးတစ်နေ့ဖြစ်ပါစေနော်မိတ်ဆွေတို့ရေဒီကနေ့မှာတော့စာရေးဆရာကြီးဦးမတ်တင်ဘာသာပြန်ရေးသားထားတဲ့မီလီယံနဲ့ရေးသီးတာဆိုတဲ့ဝတ္ထုတွေကဂျုံလက်တဆုပ်ဆိုတဲ့အပိုက်လေးကိုဖတ်ပြပေးသွားမှာဖြစ်ပါရဲ့ရှင်ဟုတ်ကဲ့ကျမကတော့နန်းသိင်ကြီးဖြစ်ပါတယ်ရွာတရွာတွင်ရှံကာအမည်ရှိဇက်နှိတ်လေသမားတဦးရှိလေသည်သူသည်ယူသားသောစင်းရဲသားတဦးဖြစ်၍သူတစ်ပါးဤကိစ္စများတွင်ဝင်ရောက်ဆွတ်ဖက်တတ်သူမဟုတ်ပဲမိမိအလုပ်တွင်သာအချိန်ကုန်နေသူဖြစ်လေသည်သူသည်ရှေ့တွင်တစ်မျိုးနောက်ွယ်တွင်တစ်ဖုံပရိယေများတို့လည်းသုံးတတ်သူမဟုတ်ပေသူများပေါ်တွင်လိန်လေလှဲပြားခြင်းမပြုတ်တတ်သည်သာမကမိမိကိုယ်လည်းသူတစ်ပန်းကလိန်လေလှဲပြားလိမ့်မည်ဟုစိုးရင်ကြောက်ကြမှုမရှိခြင်းစားစရာရှိလင်းစား၍စားစရာမရှိလင်းကလပဲချမ်းကိုဝါကရောင်ရဲနေတတ်သူဖြစ်လေသည်သို့တော်ညာလည်းသူ့အိမ်သို့ဧည့်သည်တဦးရောက်လာလင်ကထိုချိုးချံမှုကိုပြစ်ပယ်ရရှာသည်အထူးသဖြင့်သူတော်ကောင်းတရားကိုကြင်ကြံနေသူများဒိုရီမဟုတ်အရှင်သူမြတ်များရောက်လာလင်ဖွဲဖွဲရရာဆက်ကပ်ပြုစုတက်ရှာသည်တခုသောညနေခင်းတွင်ပညာရှိအရှင်သူမြတ်တစ်ပါးသည်သူအိမ်သို့ကြွားရောက်လာပြီးလေတညတားမြတဲခိုးတရင်သုံးလေသည်ထိုပုဂ္ဂိုလ်သည်ရှည်သောသဘင်ရှိ၍ကြေးဝါအိုးကိုကန်ဆောင်လျက်ဖန်ရည်ဆိုးသောအဝတ်ကိုဝိယုံထားသည်ဖနက်စည်းထားပြီးလေမျက်မှန်ကိုလည်းတက်ဆင်ထားသည်သူဤပုံမှန်တရံသည်ချမ်းသာကြွယ်ဝသောနန်းပိမ့်မန်းများတွင်ဝဲဖွဲရာကောင်းမွန်သောဘိုးစင်များကိုတုံးဆောင်၍ထဲဝါခံညာသောရှင်များကိုစီးနှင်းကကိုရောစိတ်ပါလွတ်မြောက်ရေးအတွက်ကြင်ကြံနေသူများနှင့်တူလာသည်ရှံကာဤအိမ်တွင်စားသုံးရန်ဟု၍ဘာလီမှုန့်သာရှိသည်ဤဘာလီမှုန့်ကိုအဘဲမာလင်အရှင်သူမြတ်အားပေးလူရန်တင့်မြတ်ပါမည်နီရှေးအတီတွေကမူဘာလီမှုန့်ကိုပေးလူခြင်းအဖြစ်ကုသိုလ်အနန္တကိုရရှိနိုင်သည်ဟုဆိုညာလေယခုခေတ်သစ်တွင်ကဘာလီသည်တကုအဋ္ဌိပနှင့်ပြည်စုံသူများအဖို့အစာမကြေဖြစ်နိုင်ပါသည်ရှံကာသည်အရှင်သူမြတ်အားအဘယ်မီသောအာဟာရကိုစက်ကပ်ရပါမည်နည်းဟုမကြံတတ်အောင်ဖြစ်နေလေသည်ရွာထဲရှိအိမ်တိုင်းအိမ်တိုင်းတွင်လည်းဂျုံမှုရှာမရနိုင်ဖြစ်နေလေသည်သို့တော်လည်းသူ့အဖို့ကံကောင်းသည်ဟုဆိုရပေမည်သူ့ရွာထဲရှိဘာသာရေးခေါင်းဆောင်တဦးဖြစ်သူသူတော်စင်တစ်ပါးထံတွင်ဂျုံအနှဲငယ်ရှိသည်ဟုသိရသည်ထိုအရှင်ထံမှဂျုံလက်တဆုပ်ကိုချေးယူပြီးလင်သူဇနီးအားအမှုတ်ကျိတ်စေလေသည်အာဂန္နုအရှင်သူမြတ်သည်ဂျုံမုတ်ဖြစ်ပြုလုပ်သောအာဟာရကိုကောင်းစွာဖုံးပေးသုံးဆောင်ပြီးလင်ကောင်းစွာကျိန်းဆက်တော်မူလေသည်နနက်မိုးတောက်အလင်းရောက်သောအရှင်သူမြတ်သည်တာရုအနုမောဒနာခေါ်ပြီးလင်လိုရာခရီးသို့ကြွားမြန်းတော်မူလေသည်ကြွားတွင်တရင်သုံးနေထိုင်သောသူတော်စင်အားတနှစ်လင်နှစ်ကြိမ်ပေးလူယိုးထုံးစံရှိလေသည်ရှံကာသည်ထိုအရှင်ထံမှချေးယူခဲ့သောတစီယာနှင့်လေးပုံတပုံသာရှိသည့်ဂျုံအနေငယ်ကိုပြန်လဲပေးစရန်တတိမမူခဲ့မိရှာကြည်နှစ်စဉ်ပေးလူနေကြဂျုံငါးစီယာနှင့်အပိုဆောင်၍ပေးလူလိုက်လင်ကိစ္စပေးလိမ့်မည်ဟုယူဆထားလေသည်နှစ်ဦးနှစ်ဖက်လဲဖွဲ့ဟပြောဆိုခြင်းမရှိစေကာမူနားလည်ကြလိမ့်မည်ဟုထင်ထားသည်ကောက်သိန်းချင်းတွင်ထိုအရှင်သည်အလူကံရောက်ရှိလာသောအခါလှူနေကြဂျုံပြင်နောက်ထပ်တဝက်အပူဆောင်း၍ပေးလှူလိုက်လေသည်သို့နှင့်ချေးယူထားသောဂျုံအတွက်ပေးဆက်ပြီးပြီဟုသဘောပိုက်ထားလေသည်အလူကံပုတ်ကိုယ်ကိုကထိုအကြောင်းကိုဖွဲ့ဟရှင်းလင်းတင်ပြခြင်းမပြုတော့ပေသူကလည်းမိမိထံမှယူထားသောဂျုံကြွေးကိုပြန်ပေးစရန်ရှံကာအားတတိပေးနှိုးဆော်ခြင်းမပြုတော့ပေ။ခုနှစ်နှစ်လွန်မြောက်သောအခါရွာတွင်မှသူတော်စင်သည်တပြေးပြေးနှင့်ငွေချေးစားသူဖြစ်လာလေသည်။ရှံကာသည်လေသမားဘဝမှလေယာအလုသမားအဖြစ်ရှောကျလာလေသည်။သူဤညီမင်းကိုသည်လည်းသူနှင့်အိမ်တော်ခွဲသွားလေသည်။ညီကိုနှစ်ဦးအတူတကွလေသမားများဖြစ်ကြတော့လေအိမ်တော်ခွဲလိုက်သောအခါသူတစ်ပါးလည်းတွင်အခါစားလေရာအလုသမားများဖြစ်လာလေသည်ရှံကာသည်ထိုအခြေအနေကိုထိမ့်သိမ့်ရန်အစွမ်းကုန်ကြိုးစားတော်လဲနောက်ဆုံးတွင်အကြောင်းကြောင့်တို့ကြောင့်လက်လျှော့လက်ရရှာသည်
သူညီငယ်အိမ်နောက်ကွဲသွားသောအခါရှန်ကာသည်ရှိုက်ကြီးတငင်ငိုကြွေးသည်သူသည်မိသားစုတစ်ပင်ကြီးရှင်တန်ကြီးအတွက်သွေးနှစ်ချွေးမြေကြအောင်စူးစားလုပ်ကင်ခဲ့သည်ယခုအခါသူပြုစုပြိုးထောင်ခဲ့သောမိသားစုတစ်ပင်ကြီးသည်အမြင့်မှလဲ၍ပျက်စီးသွားသည်ကိုတွေ့မြင်ရသောအခါနာကြီးသောနှလုံးနှင့်ယူကျုံးမရဖြစ်ရသည်မစားနိုင်မတော့နိုင်ဖြစ်ခဲ့ရသည်။နှွေအခါအပူရန်ကိုမရှောင်ဘဲတနေ့ပလုံးအလုတ်ခွင်းတွင်အချိန်ကုန်၍ညင့်အခါတွင်ဝမ်းနေကြေခွဲခြင်းဖြင့်အိမ်မပျော်နိုင်ဖြစ်ခဲ့ရသည်။ဤသို့သောစိတ်တော်ကဒဏ်ချက်ကြောင့်သူခန္ဓာသည်အယိုးပေါ်အရည်တွင်ဖြစ်လာခဲ့သည်။လာပေါင်းများစွာပင်အိမ်ရာထဲတွင်လဲနေခဲ့သည်။စာဝတ်နေရေးမြည်သို့ဖန်တီးမိနီ။သူပိုင်ဟူ၍လဲလေကွက်ငဲနှင့်နွားတကောင်သာရှိတော်သည်ဤပစ္စည်းပစ္စည်းရနှင့်မြည်တို့လဲလုံးမြည်နီခொနှစ်လွန်မြောက်ခဲ့လီပြီတဏီသောညဏီခင်း၌ရှံကားသည်အလုတ်လုရမှပြန်လာစဉ်လမ်းတွင်သူတော်စင်သည်သူ့ကိုဟန်တား၍ဤတို့ဆို၏ရှံကားမနေ့ပြန်ကျွန်ုပ်ထံလာ၍ကျွေးမီများကိုပေးအပ်ပါလေတင်းသည်ကျွန်ုပ်အားငါးမောင်းနှင့်တဝက်ဂျုံများကိုပေးဆက်ရန်ရှိ၏တို့ပါလျက်တင်းသည်အလျင်းမတိတကဲ့သို့နေပြီ။ရှံကားသည်အံအောငီးမောလျက်ဤသို့ဆို၏။ဤကဲ့သို့ငါးမောင်းတဝက်နှင့်ဂျုံကျွေးများတင်ရှိရန်ဘယ်သောအခါကကျွန်ုပ်သည်တင့်ထံမှချေးယူဖူးပါသနည်း။တင်းသည်မှားနေပြီထင်၏။ကျွန်ုပ်သည်မြည်သူကိုမျှတအောင်ဆမြသောတီးနှံကိုတော်၎င်း၊တပြားမြသောငွေကြေးကိုတော်၎င်းပေးဆက်ရန်မရှိပါ။ဤသို့သောစိတ်တဲ့ကြောင့်ပင်တင်းသည်စားရမယ်တောက်ရမယ်ဖြစ်နေပြီ။ထို့သို့ဆိုပြီးလင်အရှင်မြတ်ကလွန်ငယ်သောခုနှစ်နှစ်ကရှံကာချေးယူဘူးသောတစီယာနှင့်လေးပုံတပုံများသောဂျုံကျွေးကိုထုတ်ဖော်ပြောဆိုလေသည်။ရှံကာသည်အံအောခြင်းကြီးမကအံအောကမျက်လုံးမြစ်ဆန်ပြူးသွားလေသည်။အိုးဖယားဖယားသူသည်နှစ်စဉ်နှစ်တိုင်းမကြာခဏပင်တီးနှံများကိုထိုပုတ်ကိုအားပေးလှူခဲ့တော်လဲသူထံမှမြည်သည့်ပစ္စည်းကိုမျှရယူခဲ့သည်မရှိတောင်းဆိုခဲ့လင်ချက်ချင်းချင်းတွဲပေးဆက်လိုက်မည်ဖြစ်၏ခொနှစ်နှစ်လုံးလုံးမတောင်းမဆိုစိတ်စိတ်ငြိမ်နေခဲ့ခြင်းသည်ဤသို့မမျှမတတောင်းဆိုလို၍လောရှံကာသည်ဤသို့ဆို၍အရှင်အကျွန်ုပ်သည်တိတိကျကျဖွင့်ဟပြောဆိုခြင်းမပြုတော်လဲနှစ်စဉ်နှစ်တိုင်းအရှင်အားပေးလှူရာတွင်အမြဲတဖြစ်တစီယာနှင့်နှစီယာပို၍လှူခဲ့ပါ၏ယခုမူငါးမောင်းနှင့်တဝက်ပေးဆက်ရမည်ဆိုလင်မြည်တို့ပေးဆက်ရမည်နီချေးယူ၍စရင်အင်းမှတ်သားထားခြင်းကိစ္စသည်ပေးလှူသည့်ကိစ္စနှင့်မြည်တို့မျှသက်ဆိုင်ခြင်းမရှိတင်ကျွန်ုပ်အားပေးခဲ့သမျှသည်အလှဒါနအဖြစ်ပေးကမ်းခဲ့ခြင်းဖြစ်၏ငါးစီယာပေးရမည်အစားစီယာ20ပေးစီကမူကျွေးနှင့်သက်ဆိုင်ခြင်းမရှိကျွန်ုပ်ဤကျွေးစရင်စားအုပ်တွင်တင်ပေးရမည်ကြွေးမှာငါးမောင်းနှင့်တဝက်ရှိ၏တင်မကြေနဲ့လဲမြည်သူကိုမဆိုတွက်ချက်စေနိုင်၏ထိုကြွေးကိုတင်ပေးဆက်လင်စရင်မှာပယ်ဖျက်လိုက်ပါမည်သို့မဟုတ်ပါကတင့်ကြွေးစရင်သည်စားတဲ့တဘိုးတိုးသွားရန်သာရှိ၏အိုးပညာရှိစင်ရသားတဦးကိုမြည်သည့်အတွက်ဒုက္ခပေးလိုပါသနည်းကျွန်ုပ်တွင်စားစရာပင်လုံလောက်စွာမရှိဤမျှများပြားလှသောဂျုံကိုအဘယ်မှလင်ရနိုင်မှာအန်ဤရှာလိုသောနေရာကရှာ၍ပေးဆက်လောကျွန်ုပ်ဤကျွေးစရင်ကမူဂျုံတစ်စီကိုမျလျှော့ပေးလိမ့်မည်မဟုတ်ယခုဘဝတွင်ပေးဆက်ခြင်းမပြုလင်နောင်ဘဝတွင်အမှန်ဧကန်ပေးဆက်ရမည်ဖြစ်၏ရှံကာသည်အထူးပင်ထိတ်လန့်တုန်လှုပ်သွားလေသည်အကယ်၍သာသူသည်အခြေခံပညာအတော်တန်ရှိသူဖြစ်ပါမူဤသို့ပြန်လည်ပြောဆိုပေးလိမ့်မည်ကောင်းလေစွာဤသို့ဆိုလင်တင်ဤကျွေးကိုနောက်ဘဝတွင်ပေးဆက်ပါမည်ထိုဘဝမှကျွေးစင်းသည်ယခုဘဝ၏ကျွေးစင်းများကဲ့သို့များလှသည်မဟုတ်ဆိုးရွားလှမည်မဟုတ်တင်းဘက်မှလည်းမတရားသက်သည်များကိုပြနိုင်လိမ့်မည်မဟုတ်ထို့ကြောင့်နောက်ဘဝတွင်ဆက်ရမည်ကျွေးအတွက်မြည်တို့များစိုးရင်ကြောက်ကြစရာမရှိသို့တော်လည်းရှံကာသည်တဘာဝကြကြလက်တွေ့ကြကြတွေးခေါ်တတ်သူမဟုတ်သူ့အဖို့ကျွေးမည်ဟုသည်ပေးဆက်ရသည်အထူးသဖြင့်မြင့်မြတ်သောဗြဟ္မဏအမျိုးနွယ်တို့အားပေးဆက်ရန်ရှိသည့်ကျွေးမီဟူသည်တို့ကိုဤဘဝတွင်ကြေလည်အောင်ပေးဆက်ခြင်းမပြုပါကတေသည်ဤအချားမဲ၌ငရဲသို့တဲ့တဲ့မဲ့မဲ့ရောက်သွားလိမ့်မည်ဟုယုံကြည်ထားသူဖြစ်လေသည်ထိုအကြောင်းကိုတွေးမိသောရှံကားသည်ခန္ဓာကိုယ်တစ်ခုလုံး
တုံလှုပ်သွားလေသည်ထို့ကြောင့်သူသည်ဤသို့ဆို၏မြတ်တော်ရှင်ကျွန်ုပ်အပေါ်တင်ရှိနေသမျှသောတင်းဤကျွေးများကိုယခုဘဝတွင်အပြေလဲပေးဆက်ပါမည်ဘယ်အတွက်ကြောင့်နောက်ဘဝတွင်မှပေးဆက်ရန်ဆောင်ဆိုင်နေတော်မည်နည်းယခုဘဝတွင်ဒုက္ခဆင်းရဲပေါင်းများစွာနှင့်ရင်ဆိုင်နေရပါ၏နောက်ဘဝတွင်လည်းဤသို့မဖြစ်လိုသို့တော်လည်းတရားမျှတမှုမရှိသည်ကိုကဖော်ပြလိုပါ၏တင်းသည်တောင်ဖို့ငယ်ကိုမြင့်မိုးတောင်ဖြစ်အောင်ဖန်တီးထား၏ဤသို့မပြုတ်လို့အပ်ပါတင်းသည်မြတ်သောဗြဟ္မဏအမျိုးအနွယ်ဝင်ဖြစ်၏အကျွန်ုပ်အပေါ်တင်းဤကျွေးရှိသည်ဟုဆိုလျှင်ဤအချင်းထိဆိုင်မနေဘဲစောလင်းစွာတောင်းဆိုရယူသင့်၏ယခင်ကသာတောင်းဆိုခဲ့လျှင်ကျွန်ုပ်အဖို့လည်းပေးဆက်ရန်ဤမျှတာဝန်ကြီးလိမ့်မည်မဟုတ်တင်းဤကျွေးများကိုကျွန်ုပ်ပေးဆက်ပါမည်ထို့တော်လည်းတင်းဤမတရားမှုအတွက်တင်းသည်ဖျားသခင်ဤရှေ့မောက်တွင်ဖြေရှင်းရပါလိမ့်မည်ဤကိစ္စအတွက်ကျွန်ုပ်အဖို့စိုးရွံစရာမရှိတင့်အဖို့သာစိုးရင်စရာရှိပေလိမ့်မည်ထို့သောကျွန်ုပ်ဖြေရှင်းရမည်ဆိုလျှင်ကျွန်ုပ်ဘက်မှကူညီအားပေးမည်ညီကိုတွေမိတ်ဆွေတင်ကဟတွေဝိုင်းရံလျက်ရှိပေလိမ့်မည်ပညာရှိများသူတော်စင်များအားလုံးသည်ဗြမဏနွယ်ဝင်များသာဖြစ်ကြသည်အကယ်၍ကျွန်ုပ်အဖို့အမားရှိစေကမူသူတို့တွေသည်ကျွန်ုပ်၏အကျိုးကိုရှေးရှု၍ဝိုင်းဝန်းကူညီဆောင်ရွက်ပေးကြလိမ့်မည်ဖြစ်သည်တင်သည်ကျွန်ုပ်၏ကျွေးများကိုဘယ်သောအခါတွင်ပေးဆက်ပါမည်နည်းယခုအခါကျွန်ုပ်တွင်ဘာမျှပေးเสียရမရှိပါသူတစ်ပါးထံမှတောင်းပန်တိုးရှိုးချင်းငါ၍ရပါမှတင်းဤကျွေးကိုပေးဆက်နိုင်မည်ဖြစ်ပါသည်ဤနည်းဖြင့်ပေးဆက်သည်ကိုကျွန်ုပ်လက်မခံနိုင်ပါခုနှစ်နှစ်လွန်မြောက်ခဲ့ပြီဖြစ်သောကြောင့်ကျွေးဆက်ရန်တစ်နှစ်တားမျှပင်ရွှေဆိုင်ပေးနိုင်လိမ့်မည်မဟုတ်ယခုချက်ချင်းမပေးဆက်နိုင်လျင်တင်းရှိနေသောကျွေးကိုစာချုပ်ချုပ်ထားရမည်ဖြစ်သည်တင်းဤကျွေးကိုကျွန်ုပ်ပေးဆက်မည်ဖြစ်ပါသည်စာချုပ်ချုပ်ဆိုထားသည်ဖြစ်စေမထားသည်ဖြစ်စေကျွန်ုပ်အဖို့မထူးကြလှပါစာချုပ်ချုပ်ဆိုရမည်ဆိုလင်ချုပ်ဆိုပါမည်မြည်တို့ချုပ်ဆို၍အတိုးနှုံးကိုမြည်တို့ထားရှိမည်နီပေါက်ဈေးနှင့်တွက်လင်ငါးစီယာကြတဲ့ဤတင်ကိုငါးစီယာနှင့်လေးပုံတပုံနှုံးထားရှိပါမည်တင်ကျွေးကိုကျွန်ုပ်ဆက်မည်ဖြစ်သောကြောင့်ပေါက်ဈေးနှင့်သာထားပါလျက်မြည်သည့်အတွက်လေးပုံတပုံစီယာတိုးနေရပါသည်နီကျွေးကိုတွက်ချက်လိုက်တော့ခါပေးဆက်ရန်ကြက်ငွေ60ရှိနေသည်ကျင်းငွေ60ကိုအတိုးနှုံး300ခိုင်နှုံးနှင့်စာချုပ်ချုပ်ဆိုလေသည်အကယ်၍တစ်နှစ်ကုန်၍တင်ရှိနေသောကျွေးနှင့်အတိုးကိုမဆက်နိုင်လျင်အတိုးနှုံးသည်တရားလင်း3ချက်ခွဲနှုံးထားရှိသွားရမည်ဖြစ်သည်တစိခေါင်းမို့ရှစ်ပဲနှင့်စာချုပ်ရေးကတစ်ချက်ကိုလည်းရှန်ကာကကြခံရမည်ဖြစ်လေသည်တရွာလုံးကထိုးပုတ်ကိုအားကျင်းစဲကြကုန်သည်သို့တော်လဲသူ့ရှိမောက်တွင်မူမြည်တို့မြမဖွင့်ဟရဲကြရွာထဲမှလူတိုင်းပင်ငွေချေးသူနှင့်ဆက်ဆံနေရမည်မဟုတ်ပါလောအဘဲသူသည်သူ့အားအန်တုနိုင်အံ့နီရှန်ကာသည်တစ်နှစ်ပတ်လုံးအလုတ်ကိုကြိုးစား၍လှုပ်သည်တင်းရှိနေသောကျွေးများကိုကန့်သက်ထားသောအချိန်တွင်ပေးနိုင်ရမည်ဟုအဋိဋ္ဌံပြုထားသည်ယခင်ခါကပင်သူ့အိမ်တွင်နနက်စာကိုမချက်ခဲ့ပေကလပဲချမ်းကိုဝါးရွေသာအာသာဖြေခဲ့ကြသည်ယခုမူကလပဲချမ်းကိုပင်မဝါးရတော့ချေရှန်ကာသည်တနေ့လင်တပြားဘိုးခန့်ဆေးရှူလေးရှိသည်ဆေးရှူခြင်းသည်သူ့အဖို့စည်းစိမ်ခံသည့်အလေးတစ်ခုအဖြစ်မပစ်ပယ်နိုင်အောင်ရှိခဲ့သည်ထိုအစွဲလမ်းကိုကျွေးဒုက္ခမှကင်းဝေးစေရအတွက်အာတင်းကဖြတ်တောက်ပစ်လိုက်လေသည်သူသည်စေအိုစေတံများကိုဖျက်စီးပောက်ခွဲပစ်လိုက်လေသည်အဝိကိုအထူးချိုးချံ၍ဝိခေယမယခုအခါတွင်မလုံတလုံဖုံးမိယုံသာရှိရှာတော်သည်ဆောင်းခါတွင်အအေးတံကိုမီးလုံချင်းဖြင့်ကာကွယ်ရရှာသည်ဤကဲ့သို့ဇွဲကောင်းကောင်းဖြင့်လုံနိုင်ခဲ့သည့်အတွက်သူမျောလင်းထားသလိုဖြစ်မြောက်လာရလေသည်တစ်နှစ်ကုန်လွန်သောအခါသူ့လက်ထဲတွင်ငွေ60စုဆောင်းရမိထားလေသည်သူသည်စူဆောင်းမိထားသောငွေကိုပေးဆက်၍အရှင်မြတ်ကြံငွေကိုမကြမီပေးဆက်ပါမည်ဟုပြောကြားရန်စေကူးထားလေသည်သူအဖို့နောက်ထပ်15ချက်သာပေးရန်ကြံတော်သည်အရှင်သူမြတ်သည်ပေးဆက်သောငွေကိုအာရဝန်တာလက်ခံလိုက်မည်ဟုယူဆထားသည်သူသည်စူဆောင်းရရှိထားသောငွေကိုယူလာပြီးလျှင်သူတော်စင်ခြေတော်ရင်းတွင်ချထားလိုက်လေသည်သူတော်စင်သည်
အာအတင်လျက်တစုံတယောက်ထံမှချင်းငါခဲ့တယ်လို့ဟုမေးလိုက်ပြန်လေသည်မဟုတ်ပါရှင်အရှင်ဤမြစ်တာဟုံကြောင့်ယခုနှစ်တွင်လုပ်ငန်းကောင်း၍ငွေကြေးကောင်းစွာရရှိခဲ့ပါ၏သို့တော်ညာလဲတင်းဤငွေသည်60မျှတာပါလောမှန်ပါဤအရှင်သူမြတ်ဤငွေကိုလက်ခံထားတော်မူပါအောင်ကြံငွေကို2လ3လအတွင်းပေးဆက်ပါမည်ကျွန်ုပ်ကိုလည်းငွေဝဲကျွန်းအဖြစ်မှလွတ်ကင်းပါစေတော့တင်ရှိနေသောအကျွေးအလုံးပေးဆက်ပြီးမှသာကင်းလွတ်ခွင့်ပေးနိုင်မည်ကြံငွေ15ချက်ကိုအမြန်ဆုံးယူဆောင်ခဲ့လောကျွန်ုပ်ကိုတနာတော်မူပါအရှင်ယနေ့ညအဖို့ပင်မြည်တို့ဖန်တီးရအောင်မည်မတိသေးပါကျွန်ုပ်သည်ဤရွာမှမြည်သည့်အရက်ကိုမျှလဲထွက်သွားနိုင်သူမဟုတ်ပါတင်ဤကျွေးကြံကိုအမှန်မင်ပေးဆက်မည်ဖြစ်ပါသည်ဤသို့ရှုပ်ထွေးသည့်အပေးယူကိစ္စမျိုးကိုကျွန်ုပ်မနှစ်သက်ပါ။အရင်အတိုးအပြေအလည်မရရှိလင်အတိုးနှုန်းကို3ချက်ခွဲနှုန်းသို့တိုးတက်တွက်ချက်တင်ငွေ60ကိုမူထားခဲ့လိုလင်လဲထားခဲ့ယူလိုလင်လဲယူသွားတော့ကျွန်ုပ်ယူဆောင်လာသောငွေကိုယူထားလိုက်ပါလော။ကြံငွေကိုရှာကြံပေးဆက်ပါမည်။ရှန်ကားသည်တရွာလုံးအိမ်မောက်စီလိုက်လံချင်းငါတော်လဲမြည်သူထံကမျှမရရှိကြ။ထိုကဲ့သို့မချေးငားကြခြင်းသည်သူ့ကိုမယုံကြည်ကြ၍လည်းမဟုတ်ထုတ်ချေးเสียငွေချေးမရှိကြ၍လည်းမဟုတ်ပညာရှိသူတော်စင်နှင့်ရှံကားကြတွင်မြည်တို့မြဝင်ရောက်ဆွတ်ဖက်ခြင်းကမဝင့်ကြသောကြောင့်သာဖြစ်သည်ကဗ္ဗနိယာမသဘောတရားအရာအကြောင်းတရားကိုအခြေပြု၍အကျိုးတရားများဆက်ဆက်ဖြစ်ပေါ်လာရကုန်သည်ရှံကားသည်တစ်နှစ်ပတ်လုံးဒုက္ခဆင်းရဲအမျိုးမျိုးခံကငွေကျွန်ကြေးကျွန်အဖြစ်မှလွတ်မြောက်ရေးအတွက်ကြိုးပမ်းခဲ့ရတော့လေရီမန်းချက်မအောင်မြင်သောအခါဝမ်းနေကြေခွဲစိတ်အားငယ်မိရှာသည်ဤမြဆင်းရဲဒုက္ခခံကလုတ်ကင်စူဆောင်းလျက်နှင့်ငွေ60ထက်ပို၍မရနိုင်ခဲ့လင်ထို့ထက်များပြားသည်နှစ်စားသောငွေကိုမြည်တို့ရှာကြံရမည်နီကျွေးဒီဟူသောဝင်းတို့ဝင်းပိုးအောက်တွင်အပိခံနေရသူအဖို့ထိုကျွေးသည်တမောင်းဖြစ်စေတမောင်းနှင့်လေးပုံတစ်ပုံဖြစ်စေသူအဖို့ထူးခြားခြင်းမရှိတော့ကြည်သူသည်မျောလင့်ချက်ကုံဆုံး၍အလုတ်ကိုပင်မုံတီးလာလေသည်မျောလင့်ချက်သည်ခွန်အားကိုမွေးထုတ်ပေးသည့်မိခင်ဖြစ်၏မျောလင့်ချက်တွင်အသက်ရှိ၏အင်းအားရှိ၍ထုံးပြောင်းသောဂုံရောင်ကိုဆောင်၏မျောလင့်ချက်သည်ဘဝတစ်ခုလုံးအားလိုရာပန်းနိုင်သို့တွန်းပို့သောခွန်အားသည်မျောလင့်ချက်ကင်းနေပြီဖြစ်သောရှံကားသည်ဘာကိုမျှစိတ်မဝင်စားတော့ကြည်စူဆောင်ချိုးကြံလိုစိတ်လဲလုံးဝမရှိတော့ခြင်း။ဖာထေးချုပ်ဆက်၍ဝစ်ခဲသောအဝင်များသည်လဲမြည်တို့မြပြုတ်ပြင်းဖာထေး၍မရသည့်အခြေသို့စိုက်ရောက်လာခဲ့လေသည်။ယခုအခါတွင်ရှံကားသည်အလုံလုံသဖြင့်ရရှိသောအခကျင်းငွေများကိုယခင်ကကဲ့သို့စူဆောင်ခြင်းမပြုတော့ဘဲအဝစ်အထည်များကိုဝယ်၍ဝစ်သည်။စားတောက်ဖွဲရများကိုဝယ်၍စားတောက်သည်။ယခင်ကသူသည်စေရွက်ကြီးကိုသာရှူရှိုက်ခဲ့တော်လဲယခုအခါတွင်မူးရစေတက်သည့်ပစ္စည်းများကိုမိဝဲသုံးဆောင်ရှူရှိုက်လာသည်သူသည်ကျွေးဆက်ရန်အတွက်ကိုလဲပူပင်မနေတော့ဘဲမြည်သူအားမြပေးဆက်ရန်တပြားတစ်ချက်မှမရှိသူကဲ့သို့ခက်အေးအေးပင်နေလာခဲ့သည်ယခင်ကမူဖျားနေစဉ်ပင်အလုတ်ဆင်းတတ်တော်လဲယခုမူအကြောင်းအမျိုးမျိုးပြကအလုတ်မဆင်းမဲနေတတ်သည်ဒီလိုနှင့်သုံးနှစ်ကြာခဲ့လေပြီရွာထဲမှာသူတော်စင်ကလည်းကျွေးကိစ္စနဲ့ဆက်လင်း၍မြည်တို့မြစကားမဆိုကြည်သူသည်လိမ္မာပားနဲ့လှသောမုတ်ဆိုးကဲ့သို့တားကောင်ကိုတစ်ချက်တည်းနဲ့အသေးတက်ရန်ဆန္ဒရှိလေသည်တားကောင်ကိုအချိန်မတိုင်မီမတက်ပြက်လိုကြည်တနေ့သောအခါသူတော်စင်ကြီးသည်ရှံကာကိုခေါ်၍သူ့စည်ရင်ကိုပြလေသည်ရှံကာယခင်ကပေးသွင်းခဲ့သောငွေ60ကိုနှုတ်လိုက်လျင်ငွေ120ပေးဆက်ရန်ကြံရှိနေသည်တင့်ကျွေးကိုဤဘဝတွင်ပေးဆက်နိုင်တော့မည်မဟုတ်ပါ။နောက်ဘဝကြမှာပေးဆက်တော်မည်ဟုရှံကာကဆို၏။ငါဤအကျွေးကိုယခုဘဝတွင်အရယူမည်။အရင်ကိုမရစေကမူအတိုးကိုမူအရယူမည်။ဟုသူတော်စင်ကဆို၏။ကျွန်ုပ်တွင်နွားတစ်ကောင်ရှိ၏။ယူလော့တဲတစ်လုံးရှိ၏။သိန်းလော့ကျွန်ုပ်ထံတွင်အခြားမြည်သည့်ပစ္စည်းရှိသေးသည်။သိန်းယူပါလော့။တင်နွားကိုလည်းငါမယူလို့တဲအိမ်ကိုလည်းမသိမ့်ပိုက်လို့ထိုပစ္စည်းများအပြင်တင်ငါအားပေးဆက်နိုင်တာတွေအများပင်ရှိသေး၏
ကျွန်ုပ်တွင်အခြားဘာပစ္စည်းများရှိပါသေးသနည်းသင်ပိုင်ဆိုင်သောအခြားဝတ္ထုမရှိလင်အသက်ရှင်နေသောသင်ဤခန္ဓာကိုယ်သည်ရှိ၏သင်သည်အခြားနေရာတွင်အလုံးလုံးလေးရှိ၏ငါဤလယ်တွင်လည်းအလုံးသမားလူနေလျက်ရှိရာသင်သည်တင်ရှိနေသောကြွေးကိုအတိုးကိုပေးဆက်သောအဖြစ်ငါဤလယ်တွင်အလုံးလုံးပေးလောအရင်ကိုမူသင်ပေးဆက်နိုင်သည့်အချိန်ကြမှပေးဆက်နိုင်၏ရှင်းလင်းစွာပြောရမည်ဆိုလင်တင်းသည်ငါဤကျွေးကိုအပြည့်အလဲမပေးဆက်နိုင်သမျှကာလပတ်လုံးတခြားနေရာသို့တွား၍အလုံလုံနိုင်လိမ့်မည်မဟုတ်တင်းသည်ကိုပိုင်ပစ္စည်းများစွာရှိသူမဟုတ်အဘယ်မှလဲအာမခံပစ္စည်းမထရှိဘဲဤမျှများပြသောကျွေးမီကိုလက်လွတ်စလွယ်အဆုံးခံနိုင်အပ်၏တင်းသည်အတိုးကိုလာစဉ်မှန်မှန်ပေးဆက်ပါလိမ့်မည်ဟုမိသူကအာမခံမည်နီအခြားနေရာတွင်အလုံးလုံးလျက်ရရှိသောငွေကြေးနှင့်အတိုးကိုပင်မှန်မှန်မပေးဆက်နိုင်လင်အရင်းကိုဘယ်သောအခါတွင်ဆက်နိုင်ပါမည်နည်းတင့်ကျွေးမိအတွက်အတိုးပေးရမည်စားတင့်လဲတွင်အလုံးလုံးပေးရမည်လောဤသို့ဆိုလင်ကျွန်ုပ်တို့စားရေးတောက်ရေးကိုမိတို့ဖန်တီးရမည်နည်းတင့်တွင်ဇနီးမယားနှင့်သားများရှိ၏သူတို့သည်မစွမ်းမတန်သူများကဲ့သို့အိမ်တွင်ထိုင်နေကြသလောတင့်ဤနနက်စားအဖို့မူငါသည်တင်အားတနေ့လဲဘာလီစိစီယာဝတ်ပေးပါမည်။စောင်းတထဲနဲ့အင်းကြီးတထဲလဲပေးပါအုံးမည်။ဒီအပြင်ဘာလိုသေးသနည်းအခြားသူများအဖို့မူတနေ့လဲလုက္ခ6ပဲရရှိကြသည်ကမှန်၏။ငါကဤသို့တင်အားပေးရန်မလိုတော့ကြ။တင်ပေးစရန်ရှိသည့်အတိုးပြေလဲရေးအတွက်အလုပ်ပေးထားသည်မဟုတ်ပါလော။ရှန်ကားသည်အတန်ကြာအောင်တောကမီလောင်၍စကားမပြောနိုင်ဖြစ်နေပြီးမှမြတ်သောအရှင်ဤသို့ဆိုလင်တသက်ပလုံးကျွန်ခံနေရပါတကားဟုဆို၏အလုလုပေးသည်ဟူ၍၎င်းကျွန်ခံခိုင်းသည်ဟူ၍၎င်းတင်ခေါ်ခြင်းသလိုခေါ်နိုင်၏ငါဤကျွေးများအပြေလဲမပေးဆက်သမျှကာလပလုံးတင့်အားလက်လွတ်မခံနိုင်တင်ထွက်ပြေးသည်ရှိသောတင်ဤသားကိုအယဖမ်းယူမည်ဤကျွေးကိုဆက်နိုင်ရမည်တင့်အဆက်အနွယ်များမရှိလင်ကတမျိုးတမည်စဉ်းစားရပေမည်ဤသို့သောဆုံးဖြတ်ချက်ကိုမြည်သူထံတွင်မြအယူခံဝင်၍မရအလုတ်သမားတဦးအတွက်မြည်သူသည်အာမခံမည်နီထွက်ပြေး၍လည်းမဖြစ်မြည်သူသည်သူ့အာခိုလွန်ခွင့်ပေးမည်နီသူသည်လွန်ခဲ့သောဆယ်နှစ်ကျော်ကချေးယူမိခဲ့သောဂျုံလက်တဆုပ်စားအတွက်အရှင်ဤအလုတ်ကိုစတင်လုတ်ကန်ရလေတော်သည်ဤဘဝတွင်ခံစားနေရသောဆင်းရဲဒုက္ခများနှင့်ဆက်လင်း၍မိမိဤစိတ်ကိုဖြည့်ရန်အတွက်ယခင်ဘဝကပြုခဲ့မှုသောကံအကြောင်းတရားကြောင့်ဟူ၍သာစင်ကျင်ရရှာတော်သည်သူဇနီးသည်လည်းယခင်ကမလုတ်ခဲ့မှုသောအလုံးများကိုထွက်၍လုရရှာသည်သူသားငယ်များလည်းအစာစာမှန်မှန်မစားရဘဲအငက်ပြက်တနာနှင့်ရင်ဆိုင်နေကြရသည်သို့တော်လည်းရှံကားသည်မြည်တို့မျှမတက်နိုင်လက်မှိုင်းချ၍သာနေတော်သည်ကျိန်စာတင်သူကဲ့သို့လက်တဆုပ်စားများသောဂျုံစီများသည်သူဤကြောပေါ်တွင်အလွန်လေးလံသောဝင်းတုတ်ကြီးတစ်ဖွဲဖြီးစည်းထားလေသည်ရှန်ကားသည်နှစ်ပေါင်း20မြငွေကျွန်ကြေးကျွန်အဖြစ်လုတ်ကိုင်းခဲ့ပြီးနောက်သူ့အဖို့မမောတွေ့တာစရာမရှိသောလောကကြီးကိုစွန့်ခွာသွားလေသည်သူသည်ဘဝတဘာသို့ပြောင်းရွှေ့သွားသည့်တိုင်အောင်120သောကြွေကတင်လျက်ပင်ကြံရစ်ခဲ့လေသည်ပညာရှိသူတော်စင်ကြီးသည်တနာစရာကောင်းသောရှန်ကားအားတမလွန်ဘဝသို့လိုက်၍ဒုက္ခမပေးလို့ရှာပေသူသည်ဤမြရက်ဆက်၍မတရားမှုကိုပြုလုပ်တတ်သူမဟုတ်ပါကြီးသူသည်ရှန်ကာဤသားကိုလယ်ဘင်းမှညှစ်ကိုင်းကဆွဲခေါ်လိုက်လေသည်ရှန်ကာဤသားသည်ယခုထက်တိုင်းပညာရှိကြီးစေခိုင်းသမျှကိုကျိုးနွန်စွာလောက်ကင်နေရှာလေသည်သူသည်မြည်သည့်အခါတွင်လွတ်မြောက်ရေးကိုရမည်မသိရှာလွတ်မြောက်နိုင်မည်ဆိုအောင်သောအချိန်အခါကိုမြည်တို့မှန်းဆနိုင်ပါမည်နီချင်းစာဖတ်သူဤအကြောင်းအရာများသည်စိတ်ကူးရင်၍ရေးလိုက်သောပုံဝိတ္ထုမဟုတ်ပါတကယ့်အဖြစ်အပျက်ဖြစ်ပါသည်ဤကဘာလောကကြီးထဲတွင်ဤသို့သောပညာရှိသူတော်စင်များနှင့်ရှံကာကဲ့သို့သောပုဂ္ဂိုလ်များအများပင်ရှိနေပါသည်နီအားလုံးပဲကျင့်နဲ့နှစ်သက်နိုင်ကြပါသည်ရှင်မိတ်ဆွေတို့ရေစိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းပေါင်းနှင့်တစ်လုံးတူပါれပြည့်စုံနိုင်ကြပါသည်ရှင်